အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒီနေ့ပြပြမယ့်သင်ခန်းစာလေးကAdobe Photoshop CS6 ကို install လုပ်တဲ့နေ့ဖြစ်ပါတယ်ဆိုတော့အရင်ဆုံး Photoshop ကို Photoshop install လုပ်ဖို့အတွက် Photoshop အခွေလိုရပေါ့နော်ဆိုတော့ကျွန်တော်မှာတော့အခွေတော့မရှိပါဘူးဒါပေမဲ့အခွေကို ISO file လောက်ထားရရှိပါတယ်ဆိုတော့အဲ့ဒီ ISO file လေးကိုကျွန်တော်အခွင့်အခါသိရင်တော့တင်ပြပါမယ်เนาะဘာလို့ဆိုသူ file set က1.79 GB ဖြစ်နေလို့ပေါ့เนาะတင်ရတဲ့နဲ့အဆင်မပြေဖြစ်လို့ပါဆိုတော့အရင်ဆုံးကျွန်တော်တို့ဒါကို ISO file ကို Windows Explorer နဲ့ဖွင့်မယ်ပြီးရင်တော့ကျွန်တော်တို့ set ဆိုတဲ့ file လေးတွေ့ပါလိမ့်မယ်အဲ့ဒီ file လေးကိုနှိပ်ချက်နှိပ်ပါဆိုတော့ဒီမှာဒီလိုလေးပေါ်လာပါเนาะဒီကောင်းလေးနှိပ်မယ်ခဏလေးစောင့်ပါဆိုတော့ဒီမှာ Adobe Photoshop CS6 ဆိုပြီးတော့ welcome ဒါလေးပေါ်လာတယ်เนาะပေါက်ကလေးပေါ်လာတယ်ဆိုတော့အဲ့ဒီမှာနှစ်ခုတွေ့ရမယ် install I have a series number ဆိုကျွန်တော်တို့က series number မရှိပါဘူးဆိုဘာလို့လဲဆိုတော့ကျွန်တော်တို့ license ဝယ်သုံးတာမဟုတ်တဲ့အတွက်ကျွန်တော် series number မရှိဘူးဆိုတော့ကျွန်တော်တို့ try limiter ဆိုတော့ကျွန်တော်တို့အရင်ဆုံး trial version အနေနဲ့သုံးမယ်ပြီးမှအဲ trial version ကို full version ဖြစ်အောင်လုပ်ပါမယ်ဆိုတော့ကျွန်တော် try ကိုနှိပ်မယ်Okay, ဒီနေရာမှာ English English International ဆိုတာလေးရေးပြီးမယ်နော်ပြီးရင် accept Okay ဆိုတော့ဒီမှာနှစ်ခုတွေ့လိမ့်မယ် operation ထဲမှာ Adobe Photoshop CS6 64 page ရဲ့ CS6 64เนาะဆိုကျွန်တော်ကွန်ပျူတာကတော့64 page ဖြစ်တဲ့အတွက်ကျွန်တော်ဒီဟာလေးကိုအမှတ်ရှိဖြုတ်မယ်ဒါလေးပဲ install လုပ်မယ်เนาะပြီးရင် installနော်ပြီးတော့ yes ဆိုတော့မှာ 2% သူ့ကို100%ပြအောင်စောင့်ပြီးမယ်နော်ဆို installation complete တယ်เนาะဆိုတော့ကျွန်တော် install လုပ်ပြီးသွားပြီပြီးရင်ဒီမှာ close လေးကိုနှိပ်မယ်ပြီးပြီเนาะပြီးရင်ကျွန်တော်တို့ကဒီမှာဒီကောင်ကလောလောဆယ်မှာ full version မဖြစ်သေးပါဘူး trial version နဲ့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာ pocket လေးတက်လာတယ်เนาะဆိုတော့အရင်ဆုံးကျွန်တော်တို့ဒီ full version ပြည့်အောင်လုပ်မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ရဲ့Windows tab file လေးပိတ်မယ်ပေါ့เนาะဆိုတော့ခုနကကျွန်တော်ဒီ page painter နဲ့ Adobe Photoshop CS6 page လေးကို folder လေးဖွင့်လိုက်ရတယ်တော့သူကဒီမှာ bind in thread protection ဆိုပြီးတော့ပေါ်လာတယ်ဗျာနော်ဆိုတော့ကျွန်တော်တို့အဲ့ဒါလေးကိုပိတ်မယ် manage setting ထဲမှာ real time protection ကို off လုပ်လိုက်ပါ yes နော်အပြီးကောင်ဒီဟာလေးကိုထပ်ဖွင့်ကြည့်ပါဒီကောင်အဲ့မှာအလုပ်လုပ်ပါတယ်ဒီလိုလေးပေါ်လာတယ်နော်ဒီကောင်လေးမှာ page လေးကိုနှိပ်ပြပါ page ဒီလိုမှာ cannot find the file source the file ဆိုပြီးတော့ပေါ်လာရင် no နှိပ်ပြပါဒီမှာ no page ထပ်နှိပ်ကြည့်ပါဦးနော် yes Okay ဆိုတော့ဒါလေးကိုကျွန်တော် copy ခုမယ်အရင်ဆုံးတကယ်လို့အဲ့လိုလုပ်မရရင် copy ခုမယ်နော်ပြီးရင် C program 64ဖြစ်တဲ့အတွက်အပေါ်မှာတော့မယ် Adobe Photoshop ဒါလေးကို paste continue ဒီဟာလေးနှိပ်ပြပါ
double နေပြီးတော့ထွက်ကြည့်လိုက်ပါနော်ပြီးတော့မှကျွန်တော်တို့ဒီမှာAdobe Photoshopကြည့်လိုက်မယ်โอเคရဒါဆိုရင်တော့ Photoshop ကို full version အနေနဲ့သုံးနိုင်ပါပြီဆိုတော့ကျွန်တော်တို့လုပ်ရမှာက Adobe Photoshop install လုပ်ပြီးတာနဲ့ဒီ Adobe Photoshop CS6 page လေးကိုအရင်ဆုံးဖွင့်ကြည့်ပါဖွင့်ကြည့်လို့တကယ်တော့အဆင်မပြေဘူးဆိုလို့ရှိရင်သူ့ကို copy ယူပြီးတော့ကျွန်တော်တို့သူ့ရဲ့ Adobe Photoshop install လုပ်ထားတဲ့နေရာလေးကိုသွားမယ်ပြီးရင် page လုပ်မယ်ပေါ့နော်ဒီမှာကျွန်တော် page လုပ်ထားတာပါဆိုတော့အဲ့ဒါပြီးကမှ define လေးဖွင့်ပြီးတော့ page လေးကိုနှိပ်ပြီးမယ်ပြီးရင်မှကျွန်တော်တို့ Adobe Photoshop ကိုဖွင့်ကြည့်မယ်နော်အဲ့ဒါမလုပ်ခင်မှာအရင်ဆုံးကျွန်တော်တို့ binary protection ဖြစ်တဲ့ဒီ Windows Tab Finder ထဲမှာ real time protection ဆိုတာလေး off ပေးပါဘာလို့လဲဆိုလို့ရှိရင်တော့ဒီ full version ဖြစ်အောင်လုပ်တဲ့အကောင်တွေသူက binary ဆိုပြီးတော့တတ်မှတ်လေးရှိပါတယ်သူက binary လို့တတ်မှတ်လိုက်ပြီဆိုရင်သူကဖြစ်ပြီးလေးရှိတာမလို့ပြတ်သွားမှမပြတ်အောင်သူ့ကို off လုပ်ပေးတာပါဒါလေးကိုပြန်ဖွင့်လိုက်လို့ရပြီနော်ဆိုတော့ကျွန်တော်ဒီသင်ခန်းစာတော့ဒီလောက်ပါပဲကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်မှာကွန်ပျူတာ basic သင်တန်းရယ်ကွန်ပျူတာ Photoshop သင်တန်းရယ်ဆိုပြီးတော့နှစ်ခုရှိပါတယ်ဆိုတော့online သင်တန်းဖြစ်တာမလို့ကျွန်တော်ကကြီးညာဖြစ်ပါတယ်ဆိုတော့ online သင်တန်းမလို့ဘယ်ချိန်ဘယ်နေရာဖြစ်ဖြစ်လေ့လာနိုင်ပါတယ်ကျွန်တော်ရဲ့သင်တန်းလေးကိုတကယ်လို့တက်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ကိုဆက်သွယ်လို့ရပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြိုက်နေတတ်တယ်ဆိုရင် like and share လေးနဲ့အားပေးကြပါဦးရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်